ီးတော့ကျတော့နိုင်ငံဝန်များများပြည်သူဝန်များများအားလုံးချွင်းချက်မရှိအများဆုံးလုပ်ပြီးပြည်တော်စုလုပ်တော်ကြီးရတယ်တိုက်တွန်းတဲ့အစီအစဉ်ဒီအစိုးရနဲ့ပတ်သက်ပြီးဆက်လို့ဆက်ရှိနေမှာဆက်လက်ပြီးတော့အလုံးဝန်ဝန်ဆွေးနွေးကြအောင်ဖြစ်ပါတယ်ဒီနေ့ကျွန်တော်ရဲ့အစီအစဉ်ကျွန်တော်ရဲ့အစိုးရပေါ့နော်ကျွန်တော်ရဲ့အစိုးရကအမျိုးသားလူ့တော်ကိုလည်းဒါပြီးတော့ကျွန်တော်အမျိုးသားလူ့တော်ကိုလည်းကျွန်တော်ကိုယ်တိုင်ကတော့အမှန်ကန်တော့ကန်ဆွေးနွေးတော်ပြီးတော့ဒါဆက်ရှိနေမှာအားလုံးလူ့တော်ကိုလည်းဝန်ဝန်ဆွေးနွေးမှာဖြစ်ပါတယ်ဒီအရေးကြီးဆိုရင်ဆက်လက်ဒါဆွေးနွေးတဲ့ဆွေးနွေးတဲ့ဆုံးဖြတ်တဲ့အခါမှာကံကွက်တူရှိနေတဲ့အားလုံးကအတူတူကြံကြံဖြစ်ပါတယ်